အားလုံးပဲမင်္ဂလာပါရှင်မြစ်ချနာတရင်ချန်နေရဲ့နိုမာလာ29ရက်နေ့ရေဒီယိုအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဖကတ်မာစစ်ကောင်စီကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာမပေါက်သေးပဲရှိနေရကြောင်းရှင်းလင်းပေးဖို့ဒေတာခံပြည်သူတွေလိုလားနေကြပါတယ်ဗမော်လေကြီးကလန်းပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမိုင်ဆွဲခံရလို့ငောင်းဦးတည်ဆုံခဲ့ပါတယ်ကမိုင်ဒီမျိုးဘက်ကနေဝဲမော်ဘက်ကိုဆင်းလာတဲ့စစ်ကောင်စီကားသုံးစီးကိုလမ်းခွလမှာကချင်လိုက်တမတော်ခင်အရာနေမိုင်ဆွဲတိုက်ခိုက်ခဲ့ပါတယ်စားရိတ်စီရီတရင်တွေပြင်နောက်ဆုံးရကချင်မင်းတွေတရင်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်မြစ်နားတရင်ချာနေရဲ့အချိန်ပေါ်ပါတာနဲ့တင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုလည်းမြန်မာစံတော်ချိန်မနက်9:00ခွဲကနေ10:00ခွဲအထိလိုင်းတူ16မီတာ7.5 MHz ကနေဖမ်းယူနိုင်နိုင်ပြီးတော့ညနေပိုင်းအစီအစဉ်ကိုတော့ညနေ6:00ကနေ6:00ခွဲအထိလိုင်းတူ16မီတာ 7.3 MHz ကနေနေစဉ်ဖမ်းယူနိုင်ပါပြီ။ဖကမြို့နယ်စေမူကျေးရွာအုပ်စုတောင်ကုတ်ကျေးရွာရဲ့နေအိမ်ခြံဝန်းတစ်ခုတွင်မှစစ်ကောင်စီတပ်ကနေပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာမပေါက်ကွဲတည်းပဲရှိနေပါတယ်။တင်ပြဆောင်ကိုထရေစာပေးဖို့ထားပါရရှင်။ဖကမြို့နယ်စေမူကျေးရွာဦးစုတောင်ကုတ်ကျေးရွာရဲ့နေအိမ်ခြံဝန်းတစ်ခုတွင်မှစစ်ကောင်စီတပ်ကနေပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးမပေါက်ကွဲတည်းပဲရှိနေတဲ့အတွက်ရှင်းလင်းဖေရှားပေးဖို့ဒေသခံတွေလူလာနေကြပါတယ်။နိုဝင်ဘာလ23ရက်နေ့ညနေပိုင်း 9:00 ကနေစပြီးကောင်ဆန်းတောင်ကုတ်ကျေးရွာတွေဘက်ကိုစစ်ကောင်စီတပ်ကနေလက်နက်ကြီးပစ်ခတ်ခဲ့တဲ့အတွက်နေအိမ်သုံးလုံးကြီးထိမီးလောင်သွားတဲ့အပြင်ပြည်သူစေဦးထံမှလည်းထိခိုက်ဒဏ်ရာရရှိခဲ့ပြီးသူဦးတေဆုံးတဲ့အထိရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။လက်ရှိအဲ့ဒီလက်နက်ကြီးကျရောက်ခဲ့တဲ့နေရာတစ်ဝိုက်ကိုအပြည့်လူမဝင်အောင်ကျိုးဝိုင်းနဲ့တားဆီးထားတယ်လို့ဒေသခံအမျိုးသားတူကမြစ်ချနာတည်င်းချာနေကိုအခုလိုပြောပါတယ်။မပေါက်ခွဲသေးတဲ့လက်နက်ကနေအိမ်တစ်ခုမှချတယ်ကျိုးလဲတားထားတယ်မဝင်အောင်ပေါ့ပြီးတော့တာယာပင်အဟောင်းနဲ့ဖုံးထားတယ်အဲ့ဒီလက်နက်ကြီးကိုဖေးရှားဖို့ရွာလူကြီးတွေကိုမေးကြည့်ပါမယ်တက်ဆရာကနေလာရှင်းပေးဖို့ဆိုင်းတောင်စိတ်မွန်ဖကံဘက်တမဘက်တွေမှာပါအကြောင်းကြားရမှာဖြစ်ပြီးလက်ရှိတင်ပြထားပေမဲ့ပြန်လည်အကြောင်းကြားလာတာမျိုးမရှိသေးဘူးလို့လည်းအထက်ပါဒေသခံအမျိုးသားကပြောပါရယ်တောင်ကုတ်ကျေးရွာမှာအင်ဂျင်400ကျော်ရှိပြီးစစ်ကောင်စီတပ်တွေကနေစီရေလှူရှာသွားလာမှုတွေရှိနေတာကြောင့်ဒေသခံပြည်သူအများစုဟာပေးလို့ရကိုလက်ရှိအခြေအနေထွက်ပြေးနေကြစေလေဖြစ်ပါရယ်ဗမော်လေကြီးကလန်းပေါ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမိုင်းဆွဲတိုက်ခိုက်ခံခဲ့ရပါတယ်။ရုဆန်ကတဆက်ပြီးမှာပါရှင်။ဗမော်လေကြီးကလန်းပေါ်မှာရှိတဲ့လော့တန်ကျေးရွာအနီးမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေမိုင်းဆွဲတိုက်ခိုက်ခံရလို့9ဦးသေဆုံးခဲ့ပြီး4ဦးကိုတော့အချင်းချင်းပြစ်တက်ခဲ့တယ်လို့သိရပါတယ်။လော့တန်ကျေးရွာအနီးမှာရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနိုဝင်ဘာ28ရက်နေ့နေ့လယ်ပိုင်းအချိန်ကဗမော်ကနေလွယ်ကျေဘက်ကိုတက်လာတဲ့ကုန်ကား10စီးလောက်ကိုရက်ခိုင်းထားချိန်မိုင်းပေါက်ကွဲခဲ့တာဖြစ်ပြီးပောက်ဝဲမှုကြောင့်စစ်ကောင်စီတပ်သား9ဦးပွဲချင်းပြီးတေဆုံးခဲ့တယ်လို့ဖြစ်စဉ်ကိုသိရှိတဲ့ဒေတာခန့်တဦးကပြောပါရယ်ဒီနေ့မင်းတို့ဆိုရကားရလည်းတက်ကြရယ်ကားချေပြီးရောက်ဘူးတော့ထိုင်တော့အဲ့ချိန်မှာပိုင်းပြီးတော့ပိုင်းပြီးတော့ပွဲချင်းပြီးတော့ငွာရောက်ပြီးတူပြီးရောက်တော့သူ့အချင်းချင်းပြန်ပြီးပြစ်တာပါအဲ့တော့ကားမောင်ကကြောင်းကြောင်းနေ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 တော့ကားမောင်ကကြောင်းလို့အဲ့ဒီပေါက်ကွဲမှုကြောင့်အနားမှာရထားတဲ့ကုန်ကားတစ်စီးလည်းထိမှန်ခဲ့ပြီးကြီးကြီးမားမားထိခိုက်ပျက်စီးမှုတော့မရှိဘူးလို့ဗမော်လွယ်ကျယ်လမ်းမှာကုန်ကားမောင်းနေတဲ့ကာဒမတူကပြောပါတယ်အဲ့ကောဒီဒီကိုအဲ့အပြင်ဟောပေါ့နော်ဘော်ဒီတော့ပေါ့ဘော်ဒီတော့နည်းနည်းလေးထိသွားတယ်ပေါ့လူကတော့ဘာမှမဖြစ်ဘူးပေါ့အဲ့ကောနောက်ပိုင်းလေးပဲနည်းနည်းထိအဲ့ဒီလော့တန်ကျေးရွာမှာစစ်ကောင်စီဘက်ကဂိတ်စခန်းချတာတွေမရှိပေမဲ့အမြဲတစေကင်းလဲသွားလာတာတွေပြုလုပ်လေရှိပြီးကာဒမားတွေစီကငွေကြေးတောင်းခံတာတွေပြုလုပ်လေရှိတယ်လို့လည်းသိရပါတယ်။ဒါအပြင်ပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့ကလည်းဗမော်မြို့ကနေတက်လာတဲ့စစ်ကောင်စီရင်တန်းဟာမုံမော့မြို့အထက်မြို့တစ်ကျေးရွာအနီးမှာမိုင်းဆွဲတိုက်ခိုက်ခံခဲ့ရပါတယ်။မန်စီမြို့နယ်မိုင်းခုံကျေးရွာဘက်မှာစစ်ကောင်စီကနေစစ်ကြောင်းထိုးနေရကြောင်းဒေသခံတွေစိုးရိမ်နေတဲ့အကြောင်း Grace ကသတ်ဆက်ပေးမှာပါရှင်။ဗမော်ခရိုင်မန်စီမြို့နယ်မန်တာကျေးရွာဘက်မှာတိုက်ပွဲဖြစ်ပွားတဲ့နောက်မိုင်းခုံကျေးရွာဘက်စစ်ကောင်စီဘက်ကနေစစ်ကြောင်းထိုးဝင်ရောက်မှုတွေရှိနေတာကြောင်းဒေသခံတွေစိုးရိမ်နေကြပါတယ်။မန်စီမြို့နယ်မိုင်းခုံကျေးရွာနီးစစ်ကောင်စီဘက်ကနေစစ်ကြောင်းထိုးဝင်ရောက်နေတာဟာ3-4ရက်လောက်ရှိနေပြီဖြစ်ပြီးခုလိုကျေးရွာနီးမှာစစ်တပ်တွေရောက်ရှိနေတာကြောင်းဒေသခံတွေအနေနဲ့ကြောက်ရွံ့ထိတ်လန့်နေတယ်လို့ဒေသခံသူကမြစ်ချနာတည်င်းချန်နေကိုပြောပါတယ်။အဲ့လိုချေပါတော့ခုကျင်းစုကမင်းကလေကားရင်းအခုလောလောဆယ်ကြည်ရတဲ့လောက်တော့သူတို့အဲ့ဒီလိုပဲလှူရှားသွားလာနေတာပေါ့ရွာထဲတော့မဝင်ဘူးကိုယ့်ရွာထဲမှာပဲကုန်နေရတာပေါ့အတိအကျတော့မသိဘူးလူအင်အားနည်းနည်းတော့များတယ်လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့စစ်ကောင်စီတပ်တွေဟာရှီကူမြို့နယ်ဘက်ကနေစစ်ကြောင်းထိုးဝင်ရောက်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဖြစ်ပြီးပြီးခဲ့တဲ့တပတ်လောက်ကမန်စီမြို့နယ်အတွင်းကမန်တာကျေးရွာနဲ့တန်တရာကျေးရွာမှာတိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့နောက်ထပ်ဒေသခံသူကပြောပါတယ်
ဒီမုန်တင်ပါနမ်လင်ပါမိုင်းခေါင်တိုင်တယ်ဗောမုန်တင်ပါနမ်လင်ပါမိုင်းခေါင်ပဲမှာစစ်ကြောင်းတွေအရန်ထိုးနေတယ်ဟိုတနေ့ကတော့တန်တရာပဲမှာဆက်တိုက်ဖြစ်တယ် ပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကလေမန္တာကျေးရွာမှာရှေကူမြို့ဘက်ကနေစစ်ကြောင်းထုံရောက်လာတဲ့စစ်ကောင်စီတပ်တွေကမန္တာကျေးရွာတွာလန်ပေါ်ကတရားသစင်းကိုမိုင်းဆွဲခဲ့ပြီးဆက်တနတ်တွင်ပါရန်တံပစ်ခတ်ခဲ့ပါတယ် ကမိုင်ဒီမျိုးဘက်ကနေဝိုင်မော်ဘက်ကိုဆင်လာတဲ့စစ်ကောင်စီကား3စီးကိုလမ်းခွလမှာကန်အေးရတိုက်ခိုက်ခဲ့ပါတယ်ကျွန်မမိုင်းနေရာသက်ဆက်ပြီးပါပါရှင် ကမ္ဘာဒီမျိုးဘက်ကနေဝိုင်မော်ဘက်ကိုဆင်လာတဲ့စစ်ကောင်စီကား3စီးကိုလမ်းခွလမှာကချင်လိုက်တမတော်ကန်အေးတရင်3အဖွဲ့ကအဆောင်ချုပ်တိုက်ခိုက်ခဲ့လို့သိရပါတယ်ဒီကနေ့မနေ့အစောပိုင်းလောက်ကကမ္ဘာဒီမျိုးဘက်ကနေအင်အားပြည့်ပါတဲ့စစ်ကောင်စီကား3စီးကိုတဖိုက်ကျေးရွာထဏာအယောက်မှာကန်အေးတရင်3တပ်ဖွဲ့ကအဆောင်ချုပ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ကန်အေးနဲ့နီးစပ်သူတို့ကမြစ်ချနာ
တယ်မနက်9နာရီလောက်မှာဟုတ်တယ်ကမ်ပိုင်တီကနေဆင်လာတဲ့စစ်ကောင်စီကား3စီးကိုကျွန်တော်တိုက်ရင်တုံးအဖွဲ့ဆောင်ပြီးတိုက်တာလဖိုင်ကျေးရွာထက်နာမှာ၄၅ရောက်တော့ထိတယ်ကြားတယ်ဝိုင်းမော်ချီပွေလန်တရှောင်းနဲ့ဝိုင်းမော်ကမ်ပိုင်းတီလန်တရှောင်းမှာစီရေလှရှာနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကရင်တဲ့ရင်တုံးကနေမကြာခဏဆိုသလိုကြားပြတ်တိုက်ခိုက်တာတွေရှိနေပြီးပြီးခဲ့တဲ့ရက်ပိုင်းအတွင်းကလည်းချီပွေဘက်ကတက်လာတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုစနီကူးချေးရွာထိုင်မှာကရင်တဲ့ရင်တုံးကအဆောင်ကျိုးတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်မြစ်နာသတင်းချန်နယ်ရေရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် App Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။